Okay ကျွန်တော်တို့ဒီ planner သင်ခန်းစာကိုပြန်ပြီးတော့စမယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီ object တွေကိုဖြတ်လို့ရပါတယ် select မှတ်ပြီးတော့ delete select မှတ်ပြီးတော့ delete ဒါမှမဟုတ်ရင်ကျွန်တော်တို့ကဒီပေါ့နော်ဒီဟာကို x နဲ့လည်းတူတူပါပဲအရင်တော့ shortcut က x ပါ x နဲ့ရင် delete เนาะဒီကို delete နှိပ်လို့ရလို့ x နဲ့ရင်လည်း delete လုပ်လို့ရပါတယ်screen cap ကြီးပြအောင် region okay ရပါပြီကျွန်တော်တို့ဒီမှာလည်းကျွန်တော် key တွေရှိပါတယ်ဒီမှာ key ဒါတွေနဲ့လည်းတွားလို့ရပါတယ်ဒါပေမဲ့မတုံပါနဲ့နော်တုံတာမကောင်းပါဘူး okay ကျွန်တော်တို့အခုမလုပ်ကြမလဲဆိုတော့ကျွန်တော်တို့ဒီကောင့်ကို copy ကူးမယ်ပေါ့နော် copy ကူးပြီးတော့ကျွန်တော်တို့စပွဲကုံတစ်ခုံစပြီးတော့စောက်ကြရအောင်နော်ဆိုပါစို့ကျွန်တော်တို့ဒီကောင့်ကိုဘယ်လိုလုပ်မလဲဆိုတော့အပြားပေါ့နော်အပြားလေး scale လုပ်လိုက်မယ်စပွဲကုံတစ်ခုမှာအပေါ်အပြားရှိတယ် scale z okay ကိုလို scale လေးနည်းနည်းချဲ့လိုက်မယ် scale z okay ဒါဆိုရင်ကျွန်တော်တို့ g z is it ကိုလိုလောက်ထားလိုက်မယ် okay ဒီမှာကဆိုပါစို့ကျွန်တော်တို့က viewport တွေတွားကြည့်မယ်ပေါ့နော် viewport တွေတွားကြည့်မယ်ဆိုရင်ကျွန်တော်တို့ဟိုဒီမှာကျွန်တော်နှိပ်လိုက်တယ်1ပေါ့နော်အလွတ်ကျက်တဲ့သဘောမျိုးပေါ့1ဆိုရင်ကျွန်တော်က front view ရောက်သွားတယ် okay အဲ့လိုမဟုတ်ဘူးကျွန်တော်3နှိပ်လိုက်တယ်ဆိုရင် left view ရောက်သွားတယ်ဟုတ်ပြီကျွန်တော်တို့က top ကဒီဆိုပါစို့ကျွန်တော်တို့ဒီ7ကိုနှိပ်လိုက်တယ်ပေါ့နော်7ဆိုရင်ကျွန်တော် top ကိုရောက်သွားဒါကကျွန်တော်အလွတ်ကျက်နေတာ137 137 1ဆိုတာပါလဲအဲ့လိုမျိုးအလွတ်ကျက်တဲ့အနေထားကိုကျွန်တော်မသွားခြင်းဘူးဘယ်လိုမျိုးကိုကျွန်တော်သွားခြင်းလဲဆိုတော့ဒီgrab လေးတစ်ခုကျွန်တော်ဆွဲပြမယ်ပေါ့နော် grab လေးတစ်ခုအဲ့ဒီဟာလေးဆွဲပြရင်နားလည်မယ်လို့ထင်တယ်ကျွန်တော်ဘာနဲ့ဆွဲပြရမလဲဒီမှာကျွန်တော် keyboard မှာဘာတွေပါလဲဆိုတော့line polygon ဒါပဲကောင်းပါနည်းနည်းလေးကြည့်ခြင်းရပြီကျွန်တော်တို့ keyboard မှာက1ပါမယ်ကျွန်တော် number lock ရှိတဲ့ keyboard မှာပို့အဆင်ပြေလိမ့်မယ်နောက်တစ်ခုက2ပါမယ်နောက်တစ်ခုက3နောက်တစ်ခုက4နောက်တစ်ခုက5ဒါက6ဒါက7ဒါက8ဒါက9ဆိုပြီးပါတယ်ဟုတ်ပြီနော် okay အဲ့ကောင်ကဘာကြောင့် number lock ကအသုံးဝင်တာလဲဆိုတော့အခုကျွန်တော်တို့ရှင်းရှင်းလင်းလင်းသိဖို့လိုတယ်နံပါတ်1ပေါ့နော်ဒီမှာ1တွေ့လားကျွန်တော်တို့ဒီ down ကဟာလေးတွေကိုအသုံးများဆုံးမယ်ဒီလိုရေးလိုက်လို့ရှိရင်နည်းနည်းလေးဥစားဖြစ်မယ်အကြောင်းပြောင်းလိုက်အကြောင်းပြောင်းလို့မရဘူးနောက်တစ်ခေါ်လိုက်ဒီ down ကဟာလေးတွေကအတုံးအများဆုံးပဲပေါ့နော်ဒီ down ဟာလေးတွေအတုံးအများဆုံးပဲသူကဒီလိုမျိုးတင်ဒီကောင်က front နော်ဒီကောင်က front ဒါက side view left view ပေါ့ဆိုပါတော့ဒါက9ကတော့သူကမလုပ်လဲဆိုတော့ inverseလုပ်တယ်နောက်တစ်ခုကကျွန်တော်တို့ကဒါက dot ဒါက perspective ဟုတ်ပြီနော်ဒီကောင်က perspective ဆိုပါစို့ကျွန်တော်တို့ဒီ4ထောင်းဟာအတုံးများဆုံးပဲပေါ့
ပထမဦးဆုံးကျွန်တော်ဒီမှာနှိပ်လိုက်မယ်ဆိုကြည့်ပါလို့နော်ဒီကောင်နော်ဒီကောင်ကိုကျွန်တော်1လို့နှိပ်လိုက်မယ်1လို့နှိပ်လိုက်တယ်ဆိုရင်သူက frame view ရောက်သွားတယ်3ပေါ့3ဆိုရင် left view ရောက်သွားတယ်ဟုတ်ပြီကျွန်တော်9ကို inverse လို့ပြောတယ်ဆိုပါစို့ဒီမှာကျွန်တော်တို့ x is ပေါ့အဲ့လိုမဟုတ်ပဲね x is ရှေ့ရ view မကြည့်ပဲねကျွန်တော်ဖြောင်းမြန် view ကြည့်ခြင်းတယ်ဒါဆိုရင်9ကိုနှိပ်လို့ရတယ် number 9ကိုနှိပ်လို့ရတယ်ဆိုတော့ကသူက inverse view ဆိုပါစို့ကျွန်တော်တို့က7ကိုနှိပ်လိုက်တယ်7က top view เนาะ7 top view အဲ့လိုမဟုတ်ကျွန်တော် inverse view bottom ကကြည့်ခြင်းတယ်9ကိုနှိပ်လိုက်တယ်ဒါပြောဒါ minus ဆိုရင်ကျွန်တော် inverse view လို့ခေါ်လို့ရတယ် okay ဒါဆိုရင်နားလည်မယ်လို့ထင်ပါတယ်ကျွန်တော်တို့ကကျွန်တော်ပြောတဲ့ခုနက5ဆိုတဲ့ဟာက5ကကျွန်တော်ခုနပြောတဲ့ဒီကောင်ကဘာလဲဆိုတော့ perspective view okay ကျန်တဲ့ကောင်တွေကဘာတွေလဲဒါဆိုရင်ကျန်တဲ့ကောင်ကဘာတွေလဲဆိုတော့ကဆိုပါစို့ကျွန်တော်8ကိုနှိပ်ပြမယ်အပေါ်သွားတယ် view ဟုတ်ပြီနော်အပေါ်သွားတယ် view သူ့ရဲ့ဆန့်ကျင်ဘက်အောက်က2ကကြတော့ရောင်းမြန်သွားတယ် view okay ကိုတို့6ကိုနှိပ်လိုက်ရင် keyboard ကအတိုင်းပဲသွားတာနော်6ကိုနှိပ်လိုက်ရင်ဒီဘက်ဘေးဘက်သွားမယ် view 4သွားလို့ရှိရင်ဒီဘက်သူ့ရဲ့ပြောင်းမြန်သွားမယ် view အဓိကကျွန်တော်တို့သုံးနေတဲ့ view တွေကတော့ဘာ view တွေပဲရှိတယ်ဆိုတော့1 3ရယ်7ရယ်ရှိမယ်နောက်တစ်ခုက inverse view 9ရှိမယ် perspective 5 orthographic perspective ဟုတ်ပြီနော်အဲ့ဆိုရင်ဒါက8 sorry ဒါက8ဒါက2ဒါက6ဒါက4ဒါဆိုရင်ကျွန်တော်တို့ဒီ number log မှာရှိတဲ့ဒီ0က camera view เนาะနှိပ်လို့မရဘူး camera တစ်လုံးချလာမှာ0 camera view ဒါဆိုရင်ဒီဘက်ဒီ number log တွေကပတ်သက်တဲ့ဟာမှန်သမျှကဘာလဲဆိုတော့ကျွန်တော်တို့သိရမှာက number log ထဲမှာရှိတဲ့ဟာတွေက viewport အတွက်သွားတယ်ဆိုတာသိရမယ် minus ကိုနှိပ်လို့ရှိရင်သူကနောက်ကိုဆုပ်တယ် plus ကိုနှိပ်လို့ရှိရင်ရှေ့ကိုတိုးလာတယ် zone in ဝင်တာပေါ့နော် minus နဲ့ plus နဲ့เนาะကျွန်တော် minus နဲ့ plus နဲ့နောက်တစ်ခုကကိုတို့အသေးလေးပေါ့နော်ဒီအသက်ကျွန်တော် point ပေါ့နော် dash လို့ပဲခေါ်မှာပေါ့နော်အဲ့ဒီကောင်ကြတော့သူကဒီလိုမျိုးမှမသိတော့ဘူးเนาะဒါလေးကျွန်တော်ဖြတ်လိုက်မယ်ဒီလိုမျိုးမှကျွန်တော်တို့မသိတော့ဘူးဘယ်လိုမျိုးအခြေအနေမျိုးမှသိနိုင်လဲဆိုတာနောက်တစ်ခုခေါ်တဲ့အချိန်ကျရင်တော့သိနိုင်တယ်ကျွန်တော်တို့နောက်တစ်ခုခေါ်လို့ရှိရင်သူ့ရဲ့ shortcut က shift a เนาะ cylinder လေးကျွန်တော်ရွေးလိုက်မယ်တိုင်ကိုအလုံးလေးဆွဲလိုက်တယ်ပေါ့နော်အဲ့မှာကျွန်တော်တို့က scale shift z ဟုတ်ပြီ1ဆိုရင်ကျွန်တော်တို့ဘာလဲဆိုတော့ G နဲ့ရွှေ့မယ်နောက်ပြီးကြရင် scale လုပ်မယ်scale z scale z နည်းနည်းတော့အလုပ်ချုပ်တယ် metal clip တစ်ခုသုံးလို့ရတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်ခတ်မှာဆိုတော့မပြောသေးဘူးပေါ့နော် okay ဒါဆိုရင် front view မှာမှန်ပြီကျွန်တော်တို့ဒီ top view သွားမယ် top view ကိုတို့ကဒီမှာ wireframe လေးနဲ့ကြည့်လို့ရတယ်နော်အခုလောလောဆယ်တော့ shortcut မပြောသေးဘူး wireframe ဒီတောင်းဟာလေးပေါ့နော် shift d ကဘာလောက်တာလဲဆိုရင် copy ကူးတာဆိုပါစို့ကျွန်တော် y exit ကိုသွားလိုက်တယ် y exit click ထောက်လိုက်တယ်ဆိုပါစို့ဒီနှစ်ခုကိုတောင်းခြင်း shift ကိုဖိထားတယ် select မှတ်တယ်shift d ဘယ်ရောက်သွားချင်တာလဲ x exit အနီရောင်မြင်းရဲ့အစိမ်းရောင်မြင်းရဲ့အပြရောင်မြင်းရဲ့တေချာသိဖို့လိုတယ် x exit ကိုသွားချင်တာ okay ဒါဆိုရင်ကျွန်တော်တို့ဒီမှာမြင်နေရပြီပေါ့နော်ကိုတော့ solid mode ပြန်ပြောင်းလိုက်ပါဒါဆိုရင်ခုံတစ်လုံးရသွားပြီပေါ့အဲ့မှာကျွန်တော်ပြောရဒီအဆက်လေးကဘာလေးလဲပေါ့နော်သူကကျွန်တော်တို့ဟိုမှာဆိုရင်ဒီ focus လုပ်တဲ့ area ကိုတောင်းနေတဲ့အချိန်မှာဒီအဆက်ကလေးကိုတောင်းတယ် dash number lock တဲ့အဆက်ကလေးနော် focus လုပ်ပြီးတော့ကျွန်တော်တို့ကြည့်တဲ့အချိန်ပေါ့နော်ဘယ်ဟာကို focus လုပ်မှာလဲကြည့်မှာလဲဆိုတဲ့ဟာကိုသွားတာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဆွဲထားတဲ့ခုံတစ်လုံးစပွဲကုံတစ်လုံးရပါပြီအဲ့ဒီစပွဲကုံကြည့်ပြီးတော့ကျွန်တော်တို့တခြား
ဆွဲလို့ရမယ်အရာလေးတွေကိုစပြီးတော့ဆွဲကြည့်မယ်အဲ့ဒီဟာကိုကျွန်တော် assignment ထပ်ပေးဖို့ကျွန်တော်အိမ်သာပေးလိုက်ပါတယ် okay နောက်တစ်ပတ်မှတွေ့ရအောင်